တို့တော်ဝန်အရေးသုံးပါပြည်တော်စုမပြုတ်ွက်ရေးတို့အရေးတိုင်းရင်းသားစီလုံးညီညွတ်မှုမပြုတ်ွက်ရေးတို့အရေးချုပ်ချာအာနာတည်တံ့ခိုင်မြဲရေးတို့အရေးဘာရေးဟေးဟိုအလူအတွက်ကုန်ကြစီစင်းရပြီအဘရဲ့အေးအေးပြစမ်းပါဦးဟာလက်စည်းစပ်ပြာကအတုံး90တခါတုံးလက်ဧကနှစ်ပါခင်ဒီလောက်အများကြီးဘာလို့မလို့တုံးသမီးရဲ့ဩအဘကလည်းအလူမန်းတဲ့အဝင်ဝမှာတတိလက်ကိုစပ်ပြာနေတိတိကျကျစီကြောပြီးမှဝင်ရောက်တုံးဆောင်ကြပါရန်လို့ရေးပြီးထမင်းစားကြသူတောင်လက်စည်းခိုင်းမယ်လीချက်ပြုတ်ဧကံအဖွဲတွေကိုတခါတုံးလက်အိတ်ဆွတ်ပြီးအလုလုခိုင်းမယ်။ငါမေးရလေသူနာပြုတက်ကတော်ကဆင်းမှာတော်တော်အတန့်ကြိုက်နေပါလား။ဒါပေမဲ့ကောင်းပါမလားသမီးရေ။ဇီးစားကြောင်တယ်လို့ထင်နေကြပါဦးမယ်။လူတိုင်းကအစားစားကံပြီးဆိုရင်လက်ကိုရေဆွတ်ရုံဆွတ်ပြီးစားနေကြတာ။လက်ဆိုတာနေရအနှဲ့ကိုအမြဲထိတွေ့ကြင်တွေ့နေရတာဆိုတော့ယောဂပိုးတွေအလွယ်တကူကပ်ပါလာနိုင်တယ်လေ။အဲ့ဒီယောဂပိုးတွေလက်ကတဆင့်အစားစားရင်ဖိုက်ထဲဝင်သွားတော့ယောဂဖြစ်ကုန်မှာပေါ့။လူတိုင်းရဲ့တကူရည်တန့်ရှင်းရေးမှာပထမဆုံးအဆင့်အနေနဲ့လက်တံမှုကအရေးကြီးရယ်။ငွေသိန်းနဲ့ချီပြီးအလှပေးနေပြီပါ။ဒီလက်တံရှင်းရေးနည်းနည်းထက်ကုန်တာမမြင်ပါနဲ့တော့အဘရယ်။ငွေကုန်လို့မဟုတ်ပါဘူးသမီးရယ်။အဘကအလှပေးပြီးပညာပါပေးနေတယ်လို့ဖြစ်မှာစိုးလို့ပါ။ပေးရမှာပေါ့အဘရယ်။ကျမ်းမာရေးအသိပညာပေးတယ်ဆိုတော့အဘကုသိုလ်လည်းရတယ်ခက်လဲမိရယ်ဟုတ်ပါဟုတ်ပါငါသမီးပြောမှအဘရဲ့အလူကခက်မိတဲ့အလူဝယ်ဖြစ်တော်တယ်ဟိမိုးလေးကတော့သူတို့ရင်ကျင်ညာလာတယ်
ဟောမြမပြည်နှံ့တရားရံမုံမျိုးနဲ့နေတော့ဝဲမှာတဲ့အဲမိုးကြီးများတစ်ကြုံရွာနေပြီရွာရန်ရောင်တုံးနဲ့ဖြစ်ပါသည်ကျွားဘီစပတ်ကြီးပတ်ပြီးရောဘာလဲဘွာရွာရံတော့ပြည့်ရွာတော့ပြည့်ဖြစ်ပါသည်ကျင်းကတော့မတော့တာယနေ့မိုးလာကြည့်ရအောင်မေးပါကြည့်ပါဦးခဲတိကျလိုက်တာဦးဆုံးနေရင်တကယ်တော့အကိုတို့ကအဲ့ဒါအလုံးဝင်းနာကိုပြောတယ်ဦးဆုံးနေရင်ကြည့်ဘူးမတော်နေတော့အဲ့တော့ပြောပြမယ်ကိုရင်လေးပြောပါဗျာနောက်တော့ပရိသတ်ကြီးနဲ့အားလုံးဘူးသူတာရအောင်လို့တချို့ကမိုးရွာမယ်မရွာဘူးမတိကျလို့မိုးမိမိုးရွာမယ်မရွာဘူးတိုင်းတာလွယ်လွယ်လေးဘလို့တိုင်းဝစိပိတ်ကလေးတစ်ခုဝလုံးလေးဘလုံးတောင်လုံးရှိတဲ့ဝလုံးလေးကိုပေါ်ဘက်ဒီဘက်အပေါက်ဖောက်လိုက်ပါဖောက်လိုက်ပြီမြေကြီးကိုတထွာတော့တွင်းတူလိုက်ပါတွင်းတူလိုက်ပြီအဲ့ဝစစ်ကလေးကိုမြေကြီးထဲမှာနှစ်ပါနှစ်လိုက်ပြီအဲ့ဒီအပေါက်ကလေးကနေပြီးတော့ဘယ်ဘက်နေရွက်ကလေးနဲ့နားထောင်ပါနားထောင်ညာဘက်နေရွက်ပေါ်မိုးဆက်ကြရင်အဲ့ဒါမိုးရွာပြီလို့မှတ်ပါဟဲရင်းရှင်းလာပြီအော်ပါဟုတ်တယ်အဲ့တော့အခုဒီနေ့ကမိုးရွာမယ်လို့ပြောတာအချမ်းမိုးမဟုတ်ဘာဖြစ်လို့လဲအချစ်မိုးရွာပါဒီနေ့ကစနေနေ့စနေမိုးရွာဟုတ်ကဲ့ဒီနေ့စနေနေ့မှာစနေမိုးရွာမယ်မဟုတ်တိတ်တော့မှမဟုတ်ဟုတ်ကဲ့စနေမိုးကမဆဲဘူးတဲ့ဒီကောင်မဆဲတာဟုတ်ကဲ့ဆဲတယ်ခင်ဗျားလို့ဆဲအဲ့ဒီစနေမိုးရွာမယ်အခုနတ်သမီးလေးကိုဘသူတိလဲအဲငါတိဘူးငါတိအဲ့နတ်သမီးလေးကိုဟိုအမှုပညာရှင်တွေရောပရိသတ်ကြီးရောချစ်စနိုးနဲ့ခေါ်တယ်ဘယ်လိုခေါ်လဲခလေးတယောက်ရဲ့ငိုသံလိုမျိုးအဲ့ဒါဆိုတိတယ်ဘာဝိလာအဲ့ဒါဘလို့ငိုတာလဲတိလားဘလို့လဲဟင်းဟင်းအော်ငါတို့ခုနမှုတ်တဲ့ခယူသေးတွေငားသွားတာပြန်ပြန်လေးအတွက်စိမ်းနော်ကိုကခင်းလိုက်အတွက်ရွှေရွှေတမင်းဒိန်းအောင်တို့ကဒိန်းအောင်တို့ကိုဖန်လေးတွေပေးမယ်ဟုတ်ပါတယ်သူ့မိမဖန်စီလေးတွေအရင်ကြိုက်လို့ဟုတ်တယ်အဲ့ဒါသူ့မိမအခုနောက်ပိုင်းသူရွှေတော့မဟုတ်တော့ဘူးရွှေလည်းမခင်ငွေလည်းငွေလည်းမခင်တော့ဘူးဖန်စီလေးတွေခင်လို့မဖန်ခင်မဖန်ခင်မဖန်စီခင်တော့အဲ့မှာဆိုလူတွေမပြတ်ဘူးလေပေးပါအဲ့တော့ကျွန်တော်လည်းစနေမှာရောင်းတဲ့မဟုတ်ဘူးဆိုမဲ့ကျွန်တော်ရဲ့နတ်သမီးတစ်ပါးကိုဖိတ်ခေါ်ပါမယ်။သူကတော့အင်ဂရာဂျော်ဆင်ဖြစ်ပါတယ်ခင်ဗျာ Yeah, nah, jam it in now.
လာတယ်အသားမွေးတူလာကျေးဇူးပါကိုနာအဖေပြိဿကြီးရဲ့ကျေးဇူးများကြီးတင်ပါတယ်ကိုရဲ့အသားမွေးတူလာဒီမှာအသားမွေးတခွေးလာနော်ကိုငါမဆော်ပါမနဲ့ကွာဟာဒီမှာကောင်းကောင်းမှာစိတ်ကမကောင်းဘူးဘာဖြစ်လို့ဆင်းပြောင်းလဲပြန်လွတ်လိုက်ရတယ်ဘလို့လို့လဲဝင်းမုံရှင်ကြီးဩဟုတ်တယ် तू က driver ဆိုတော့လေအများနဲ့ပြန်ပို့နေကြတယ်ကားထုတ်ထားလိုက်ပါလေချစ်တော်နိုင်ငံလုံးရဲ့အချစ်တော်ကိုကြီးဟာဒီနော်ဟာလေထုတ်ချလိုက်ပါမင်းကွာငါအဲ့ဒါကြီးမကြိုက်တာကိုစီးကမရှိဘူးကွာဘာဖြစ်လို့လို့ဟောအဲ့ဒါတော့ငါတန်းကြီးမခဏဘာဖြစ်လို့လုံလုံအောင်ကြီးသွားပြီဘာဖြစ်လို့ငါတက်တော်ဘယ်သူဖွင့်ပေးလိုက်ပြန်ပြီလဲကွာမင်းတက်တော်ဘယ်သူမှမဖွင့်ပါဘူးပေါ့စော်နန်လို့ပါအဲ့ဒါခေါင်းကြီးကမှဝင်းမဟုတ်လို့အခုဝတ်စားလေးတွေဝိတ္တနာနားလေလည်းကဆာတယ်ဟောသူပြောနေလားသူပြောနေဟာအခုကအတောင်လေးတက်နေရမ်းလာတာပဲကွာအာအလုံးကောင်းပြီလေလေအားပေးလို့ရပါပြီ။နော်အလုံးဒီသူမစိုးလို့လဲဆိုတော့တောက်ဆုံးမယ်မနဲ့တစ်ပတ်သုံးညာ။အမေအဲ့တော့ဒီတစ်ခါထူးထူးခြားခြားလေးအကိုနဲ့ဟိုလိုက်ဖက်အောင်ဒီဆုံမဲ့နတ်သမီးလေးကဘယ်လိုဖြစ်မလဲသိလား။အဲလည်းညိုလည်းညိုမိုးပြနေပြီလည်းညိုမိုးမိုးဟောမိုးချုပ်နေပြီလေမိုးချုပ်ပြီမိုးချုပ်နေပြီပြန်ရပါတော့ဘလို့ပြန်ပါလဲဈေးတင်နိုင်ပြီပဲရှိတာမိုးဒီတော့မှဟေးတော့ဝိုင်းဝိုင်းထောင်းတော့ဝိုင်းဝိုင်းမကောဟုတ်ပါတယ်မိုးရီကိုဖြစ်ပါတယ်မိုးရီကိုနဲ့တူတူကျွန်တော်လူတွေတိတိပိုကောင်းနေဆိုတဲ့အချင်းလေးတို့ကောင်းပါလေလူတွေတိတိပိုကောင်းနေဟုတ်ပါတယ်ဒိန်းတော်ကျွန်တော်ကြားတယ်လူတွေတိတိပိုကောင်းနေဟုတ်ကဲ့ပတ်စံကြရေးရတော့ပေါ့ပြီးမကြောက်နဲ့ချစ်တယ်မေမေပါစေလူတွေတိ
ဒီမှာလေးရမ်းရမ်းကိုလှပါလေမတိရင်သူ့နာမည်လေးလုံးဖိတ်ဆုံးနာမည်ငါပြမယ်ဒီလိုလေဩအပဆိုတော့အပကိုဖိတ်တော့နေအပနဲ့အပတော့မရှိဘူးသူဝိုင်းကြတာအပမတိဒါလေးဒီမှာရှေ့တော့ကနာမည်ဩဝိုင်းဩဒရိုက်တာဝိုင်းဒရိုက်တာဝိုင်းမဟုတ်ဘူးဟုတ်ကဲ့ဒါဖြက်ဆိုဝိုင်းဒုတိယနာမည်ကတို့ခလေးဘွားတော့ကမုတ်ဘိုးတွေရလို့ရှိရင်ဘူးလေးတဲ့ကိုပါလုတ်တော့ထဲ့တယ်ဝိုင်းထဲ့ရေလာလာဝိုင်းထဲ့လာสุราสุราโอ้วายเอ้ยวายสุวายสุเออพี่รออุ้มเมนี่บอมมาอุ้มตี้อ่ะบโลตี้ตรงอปึดไล่ตี้เลยวายสุปึดเยอะไข่ไล่ตี้ล่ะไล่ตี้ดอกโหวายสุไข่มัดทาเนาะไข่ทําไมซาพี่ประกันมาลุกตรงซี้เลยวายสุไข่ซี้เยเจเนี่ยเพี้ยนเนี่ยเพี้ยนวายสุไข่ไปไข่วายสุไข่ไข่ไม่ชาดิแล้วไม่กูคว้าเว้ยมาไปกระโดดกระโดดဘလူနေဖြစ်နေမေးရလေစင်မော်ရောက်လာတယ်တကယ်ပဲမေးရလေမရဘူးတဲ့ပုဇာနေရရင်သိပြီပြောတယ်ကောမေးတဲ့သူကဘယ်မှာလို့မရမှာလဲမေးငါလိုပဲအဲ့တော့အခုပြည့်တဲ့ကြီးကလည်းဘလူဆိုတာသဘောပေါက်လို့ပဲထင်ပါတယ်ကျွန်တော်နဲ့အတူတူဆိုမဲ့နတ်သမီးလေးကတော့ဝိုင်းစုခိုင်သိဖြစ်ပါတယ်ကျွန်တော်ညောက်ကဒီဆိုမဲ့တခြင်းလေးကတူတိပါပွဲဆိုတဲ့ခြင်းလေးကိုကိုစိုးသူအမှတ်ရတယ်ကျွန်တော်တို့ဒီစိုးပြောပြပြီးပါပါခင်ဗျာတူတိပါပွဲခြေပြန်ပြန်တော့ပွဲအပြင်းမရဲနေလာတော့မယ်ငါဖဲဝိုင်းထောင်နေလို့လားဟုတ်လားဝေးဝေးသွားလို့မရအောင်ချင်းရဲ့ပြထားခြင်းတည်းမင်းရဲ့ပြုံးမှုလေးရဲ့ဝေးမှာကိုကြောက်နေတယ်ချိန်လန်းလေးလှမ်းလိုက်တိုင်းမှာရင်ကလေးလို့ကိုလိုက်နေမယ်သိချတာသည်ဒီပါကွယ်မင်းလေးသဘောချောချင်းရဲ့ကုန်မစွန်တဲ့လာကွယ်အလုံးI'm not afraid to be alone.
အခုလိုပဲရုပ်ရှင်လောကမှာဂီတလောကမှာအရင်အောင်မြင်နေជីជីမမအောင်မြင်လာနော်ជីជីမမအောင်မြင်နေအာသေုပ်ဆောင်အစိုးရမင်းသမီးအဲသူကဘယ်လိုလဲဆိုတာတချင်းဆိုလို့ရှိရင်သူ့ performance ကဂါဝင်လေးကိုဒီလိုမှတ်မှားပြီးဆိုတယ်အဲ့ဒါသိသွားပြီထင်တယ်အဒီတက်တီဝိုင်းမလားပြည့်တက်ကြီးဂါဝင်လေးမမပြီးတော့ဆိုရဲတခြင်းတော်ရှိတယ်ငါလေးမြင်နိုင်နှင်းကိုပြခြင်းနဲ့ငါလေးကြည့်ခြင်းနဲ့မခိုင်မခိုင်ကြီးမခိုင်ကြီးဖြစ်ပါလေမခိုင်ကြီးဆိုတော့တချို့ကမသိဘူးကျွန်တော်တို့ကခြေစနှုန်းနဲ့ခေါ်တာထုံးအင်းဒရာဘူထုံးအင်းဒရာဘူဖိတ်ခေါ်ပါလေခင်ဗျာစပီတညာမင်္ဂလာပါရှင်ဒီမင်္ဂလာပါမင်္ဂလာပါရှင်မမင်္ဂလာပါမင်္ဂလာပါရှင်အားလုံးမင်္ဂလာပါအရင်အရင်ကိုလှနေတာပဲနော်ဒါတော့ကျွန်တော်ရှိမချိုးရသေးဘူးဘယ်လိုပြောတာမဟုတ်ပါဘူးဘယ်ကလှတာမဟုတ်တတ်ပေတာတတ်ပေဆိုဖျားနေနေမှာရတယ်ဘယ်လိုပဲလူမျိုးတရားတော်ကလည်းတတ်ပေတာကဲကျွန်တော်မခိုင်နေတူတူပိတက်ကြီးကိုအော်မိမဆိုချင်နေတယ်ကြိုပြီးပြေးလာတယ်အော်မိမနော်အဲ့တော့အကူကမေးလိုက်လေမိမဆိုတာဘာလဲ